ဝမ်းချနဲ့ပြည်သူများအလုံးပဲမင်္ဂလာပါရှင်။သုံးမိနစ်ကြာမှအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရစေ။အခုတစ်ခါမှပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကော်ဖီကြိုက်တဲ့သက်သူတွေအတွက်ကော်ဖီကအစာအိမ်အောင်စေနိုင်လားဆိုတဲ့အကြောင်းအရာလေးကိုဘူတူတရရှိပွဲပြပြပေးခြင်းပါတယ်။ကော်ဖီကကမ္ဘာပေါ်မှာလူကြိုက်များတဲ့စားသောက်ကုန်တစ်မျိုးဖြစ်ပါတယ်။လူကိုတက်ကြွလန်းဆန်းစေုံမကတခြားအကျိုးစီးစုတွေရရှိစေနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာတိုးတက်ကောင်းမွန်စေရဲ့၊လေ့ကျင့်ခန်းလုံဆောင်နိုင်စွာတိုးတက်စေရဲ့၊နှလုံးရောဂါနဲ့အယ်ဇိုင်းမားဖြစ်ပွားနိုင်ခြင်းလျော့နည်းစေခြင်းစတဲ့အကျိုးစီးစုတွေရရှိနိုင်ပါတယ်။လူတစ်စုကကော်ဖီဟာအစာရင်ဦးလန်းချောင်းပေါ်တက်ရောက်မှုရှိရဲ့လို့ပြောပါတယ်။အခုပြောပြပေးမှာတော့ကော်ဖီကအစာရင်အပေါ်မှာဘလို့တက်ရောက်မှုရှိလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကော်ဖီမှာအစာအိမ်ထိခိုက်စေတဲ့ပစ္စည်းမျိုးစုံပါဝင်ပါတယ်။ကဖိန်းဟာအာရုံကြောကိုလှုံ့ဆော်ပေးနိုင်တာကြောင့်တက်ကြွလန်းဆန်းစေပါတယ်။ကော်ဖီ240မီလီမီတာမှာဆိုရင်တော့ကဖိန်းတက်65မီလီဂရမ်ပါဝင်ပါတယ်။ကဖိန်းဟာစိတ်ပိုင်းဆိုင်ရာကိုနှိုးကြတက်ကြွစေပေမဲ့ဦးလန်းကြောင်ကြုံချင်းဆန့်ကျင်ဖြစ်ပေါ်မှုကိုအကျဉ်းရပိုစိတ်လာစေပါတယ်။သုတေသနတွေအရကဖိန်းအပြစ်ပါဝင်တဲ့ကော်ဖီတွေဟာကဖိန်းထုတ်ထားတဲ့ကော်ဖီထက်ဆိုင်တော့ဥမာကြီးကို23ရာခိုင်နှုန်းပိုမိုလှုပ်ရှားစေပါတယ်။ဒါအပြင်ရိုးရိုးရေတောက်တာထက်ဆိုင်တော့ကော်ဖီဟာဦးလန်းချောင်းကို60ရာခိုင်နှုန်းပိုမိုလှုပ်ရှားစေပါတယ်။ဒါဟာကော်ဖီကနေစားရင်ဦးလန်းချောင်းကိုလှုံ့ဆော်ပေးလို့ဖြစ်ပါတယ်။ကော်ဖီမှာပါတဲ့အက်ဆစ်ဓာတ်တွေကိုပြပြပေးရမယ်ဆိုရင်တော့အစာရင်အပေါ်တက်ရောက်မှုအတွက်ကဖိန်းကအဓိကကျသလိုပဲကော်ဖီအက်ဆစ်ဟာလည်းအရေးပါတဲ့နေရာကနေပါဝင်ပါတယ်။တခါတရံမှာကော်ဖီကြောက်မဲ့ဘိုင်းရောက်တာမဟုတ်ပါဘူး။ကော်ဖီမှာပါဝင်တဲ့တခြားပစ္စည်းတွေဖြစ်တဲ့ Note Cream တခြားစားရတွေလည်းပါဝင်ပြီးတော့အဆိုပါပစ္စည်းတွေကြောင့်လည်းအစာရင်ဦးလန်းချောင်းအောင့်နာမျိုးဖြစ်တတ်ပါတယ်။ဥပမာနွားနို့မှာပါဝင်တဲ့ lactose လို့ခေါ်တဲ့တခြားဓာတ်ကိုမချေဖြတ်နိုင်ရင်လေပွားတာ၊လေထိုးလေအောင်တာ၊ဝမ်းပြက်ခြင်းတွေဖြစ်နိုင်ပါတယ်။နှုတ်ထွက်ပစ္စည်းတွေစားသုံးပြီးသိပ်မကြခင်မှာဖြစ်တတ်ပါတယ်။ဒီတော့ကဖိန်းမပါတဲ့ကော်ဖီပြောင်းတောင်းရင်ဘိုင်းအောင်နာသက်သာနိုင်လား။တခါတည်းမှာကဖိန်းထုတ်ထားတဲ့ကော်ဖီတောက်ချင်ဟာဘိုင်းအောင်နာကိုသက်သာစေပါတယ်။ကဖိန်းကြောင့်အဓိကအောင့်နာမျိုးဆိုရင်တော့သက်သာစေပါတယ်။ဒါပေမဲ့ကဖိန်းထုတ်ထားတဲ့ကော်ဖီမှာကော်ဖီအက်ဆစ်တွေရှိနေသေးတာကြောင့်အစာချေရည်တွေကိုပိုထွက်စေပြီးတော့အစာရင်ဦးလန်းချောင်းကိုပိုမိုလှုပ်ရှားစေပါတယ်။ဒါပြင်တခြားပါဝင်ပစ္စည်းတွေနဲ့မတည့်လို့ဦးလန်းချောင်းမအီမတာဖြစ်တာမျိုးတွေလည်းရှိနိုင်ပါသေး။ဒါကတော့ကော်ဖီတောက်ခြင်းဟာအစာရင်အောင့်နိုင်လားဆိုတဲ့ကျန်းမာရေးဘိုးတူတာလေးကိုပြပြပေးခဲ့တာဖြစ်ပါသေး။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘိုးတူတာလေးတွေကို Smarty One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင်။ One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားတွေကိုဝေပြီးတော့အာရပရှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။